မင်္ဂလာပါခုသင်ခန်းစာမှာတော့ကျွန်တော်တို့ဖုန်းထဲက data တွေကို blue bucket လုပ်မလဲ blue restore ပြန်လုပ်မလဲဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်တို့ဖုန်းထဲက data တွေကို bucket လုပ်ဖို့အတွက်ကျွန်တော်အရင်ဆုံး contact တွေကိုအရင်ဆုံးစလုပ်ပါမယ်ကျွန်တော်တို့ contact တွေကိုအရင်ဆုံး bucket လုပ်ဖို့အတွက်ကျွန်တော်တို့ contact application ကိုဝင်လိုက်ပါမယ်ဒီမှာဝင်လိုက်ပါပြီဝင်ပြီးသားရင်ကျွန်တော်တို့ဒီမှာအပေါ်ဆုံးမှာတောင်လေးမှာအစက်ကလေးတောင်းရရှိပါတယ်အဲ့ကိုဝင်လိုက်ပါဝင်ပြီးတော့ရင်ဒီမှာ import and export contact ဆိုပြီးရှိပါတယ်ကျွန်တော်တို့ဘယ်ဖုန်းဖြစ်ဖြစ်ဒီ import and export ဆိုတဲ့ဟုတ်တာလေးကိုရှာလိုက်ရပါမယ်အဲ့ဒီဟုတ်တာလေဒီကျွန်တော်အဲ့ contact application ထဲကနေပြီးတော့ဒီသူ့ရဲ့ setting လေးတွေဝင်လိုက်ဒီလို setting လေးပါပါတယ်ဖုန်းတိုင်းမှာအဲ့လိုလေးဝင်လိုက်ဒီမှာ import and export contact ဆိုတာတွေ့ပါလိမ့်မယ်တွေ့လို့ရှိရင်အဲ့ဒါကိုနှိပ်လိုက်ပါနှိပ်ပြီးသွားလို့ရှိရင်ဒီမှာကျွန်တော်တို့ export to storage ဆိုတာရှိပါတယ်ဒါကျွန်တော်မမွေကတ်ထဲထားရင် export ကို sd card ဆိုပြီးပေါ်ပါလိမ့်မယ်အခုကကျွန်တော် sd card ထည့်ထားတဲ့အတွက်ဒီမှာတစ်မျိုးပဲပေါ်ပါတယ်ကျွန်တော် export လို့ရှိရင် export to storage ဆိုပြီးနှိပ်လိုက်မယ်ပြီးသွားလို့ရှိရင်ဒီမှာ export to storage ကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီမှာ backup file လေးဒီမှာသူ့ရဲ့ဥစ္စာဒီမှာ file နဲ့ဟာ sd card ထဲက001ဆိုရဲဟာအဲ့ထဲဝင်သွားပါမယ်ပြီးသွားလို့ရှင်အဲ့နာမည်001.vcf ဆိုတာဒါလေးကိုမှတ်ထားလိုက်ပါပြီးသွားရင် ok နှိပ်လိုက်ပါမှာဒါဆိုလို့ရှင် export dot short link ဆိုပြီးတော့ဒီမှာလူတီလေးမှာ exporting ဆိုပြီးတော့ဖြစ်နေပါပြီဒါလေးပြည့်သွားအောင်စောင့်ပေးလိုက်ပါကောဒီမှာ finish ဆိုပြီးတော့ဖြစ်နေပါပြီဒါဆိုလို့ရှင်အပြင်ကိုပြန်ထွက်လိုက်ပါထွက်ပြီးသွားလို့ရှင်ကျွန်တော်တို့ခုနက file name လေးကိုရှာပါမယ်ဒီမှာ file manager လေးကိုဝင်မယ်ဝင်ပြီးသွားလို့ရှင်ကျွန်တော်တို့ဒီမှာဒီလိုမျိုးစပေါ်ပါလိမ့်မယ်ပေါ်လို့ရှင်ကျွန်တော်တို့ကဟိုဟာ internet ထဲမှာ save လိုက်တာဖြစ်တဲ့အတွက်ဒီမှာပါ folder ဒီပုံလေးကိုနှိပ်ပေးပါနှိပ်ပြီးသွားလို့ရှင်ဒီမှာဒါဖုန်းလေးက file ကြီးမြင်နေရပါမယ်အဲဆိုလို့ရှင်ကျွန်တော်တို့အောက်ကိုဆင်းသွားပါဒီမှာခုနကျွန်တော်ဖေးလိုက်တဲ့နာမည်က 001.vcf အဲ့ file လေးကိုကျွန်တော်တို့ကကွန်တာထဲကိုပဲဖြစ်ဖြစ်ကူးထည့်ပေးရပါမယ်။ဒါဆိုရင်ဒီ file လေးရသွားပြီဆိုရင်ကျွန်တော်ဒါ contact data တိမ့်ထားပြီဖြစ်ပါတယ်။အဲ့ဆိုရင်ကျွန်တော်ပုံလေးကိုထပ်ပြီးတော့တိမ့်ပါမယ်။ပုံလေးကိုတိမ့်ဖို့အတွက်ကျွန်တော်တို့ဒီမှာ gallery ဆိုတာထဲကိုဝင်လိုက်ပါမယ်။ဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာပုံလေးရှိပါတယ်။အဲ့ပုံလေးကိုဘယ်လိုတိမ့်မလဲဆိုလို့ရှိရင်ကျွန်တော်ပုံတစ်ပုံထောက်ကြည့်လိုက်ပါထောက်ကြည့်ပြီးသွားရင်ဒီမှာမိုးဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားလို့ရှင်ဒီမှာ detail ဆိုတာရှိပါတယ်ဒီမှာပါဒီ file ကဘယ်နာမှာရှိနေရလဲဆိုတော့ဒီမှာကြည့်ရပါမယ်သူက internal storage dcim camera ဆိုတဲ့ folder ထဲမှာရှိနေပါပြီဒါဆိုလို့ရှင်ဒါကျွန်တော်တို့ဒါကို computer နေပြီးတော့ computer ထဲကိုထည့်သိမ်းထားမယ်အဲ့ဒါမှာကျွန်တော်တို့ဒီဖုန်းကိုဖန်ဝဲတင်တာပဲဖြစ်ဖြစ် reset ချပဲဖြစ်ဖြစ်လုပ်ပြီးသွားလို့ရှိရင် computer ရဲ့အနေနဲ့ဒီဖုန်းလေးကိုပြန်ပြီးတော့ data ထည့်လိုက်လို့ရှိရင်ဒါသူ့နဘူတိုင်းပြန်ဖြစ်သွားပါမယ်အခုကျွန်တော်အဲ့ဒါဒီ file ကိုသိသွားပြီဆိုရင်ကျွန်တော်မှတ်ထားရပါဒါ internal storage ထဲက DCIM camera ထဲမှာပါဒါဆိုရင်ကျွန်တော်တို့ဖုန်းကို computer နဲ့ချိတ်လိုက်ပါမယ်ဒီမှာ USB ကျိုးโจเลโอทိုးပြီးတော့ချိတ်လိုက်ပါမယ်ချိတ်ပြီးတော့ရင်ဒီမှာသူက node လေးတက်လာပါတယ် connected as a media device ဆိုပြီးတော့ဒီမှာလိုမျိုးလေးတက်နေပါတယ်အဲ့ဒါလေးတက်လာရင်ဒါလေးကိုထောက်ပြီးဒီမှာ media device mdb ဆိုပြီးတော့ပဲဒါကိုပဲရေးပေးထားပါဒီဟာလေးပဲရေးပေးထားပါရေးပေးထားပြီဆိုလို့ရှိရင်ကျွန်တော်တို့ computer နေပြီးတော့ကြည့်ပါမယ်ကျွန်တော်တို့computer နေပြီးတော့ main file ကိုဖွင့်လိုက်ပါမယ်ဖွင့်ပြီးသွားလို့ရှိရင်ဒီမှာ this pc ထဲကိုဝင်ပါဝင်ပြီးသွားရင်ကျွန်တော်တို့ထိုးလိုက်တဲ့ပုံကဒီမှာနောက်က redmi note 2ဆိုတဲ့ဖုန်းကိုထိုးလိုက်တာပါအဲ့တော့ဒီမှာ redmi note 2ထဲဝင်လိုက်ပါမယ်ဝင်ပြီးသွားလို့ရှိရင်ဒီမှာဖုန်းရဲ့ storage ကိုတွေ့ပါမယ်ဖုန်း storage ထဲဝင်ပါမယ်ဝင်ပြီးသွားရင်ကျွန်တော်တို့ဥနောက်ကဓာတ်ပုံတွေက internal storage ထဲကဒီမှာ internal storage ထဲက dcim DCIM နဲ့ကကင်မရာထဲမှာပါဒါဆိုရင်ဒီမှာပုံတွေတွေ့ပါမယ်
าส่วนที่ปงนี้จะโน้ตว่าก็ไปอยู่ไล่แบบนี้จะโน้ตว่าที่โฟร์อาจจะคู่ลงก็ไปอยู่ไล่เลยยาวไปเลยถ้ามาอุดเชียร์อันนี้ไปวิ่งอยู่เลยยาวไปเลยคงโน้สละออลเอาเลยแบบนี้คนทั่วเอเอพีบีก็สละให้ได้สละออลเอาเลยแบบนี้พี่ตัวลูกเชียร์ไรเกลท้าวก็ไปถ้ามาหมดเลยคอนโทรลซีบก็ก็ไปเลือกไปตัวนี้จะโน้ตดีเดสโรบมาโฟร์อาเลยจะคู่เข้าเลยแบบนี้ปากกาสวีโอนำไปไล่ป่ะไหมไอ้ผู้ร้ายเนี่ยโอ้วิ่งไล่ป่ะไหมไอ้ผู้ร้ายเนี่ยโอ้นั่นฉันได้ไปวิ่งไล่ป่ะไหมปีกว่าเนี่ยดีแท้มา regulate out ไปสวีโอแล้วถ้ามันไม่เล่น control วิวอ่ะถ้าอย่างนั้นพวกนี้อ่ะพวกนี้จะโน้ตสัตว์เหี้ยยาวกว่าไปเอาวิจารุษเองจะโน้ตคอนดัตเดียร์มาดีเลยคอนดัตเดียร์อยู่กูด้วยพวกนี้เอาไปเปลี่ยนวิ่งไล่ป่ะเดี๋ยวมาเรามีโน้ตดูสวีโอวิ่งไล่ไหมวิ่งวิจารุษเองเดี๋ยวมาเอาผู้สวยชาไล่ป่ะคุณน้องว่าจะโน้ตติงไล่เด้พวกนั้นไปเดียร์เดี๋ยวมาป่ะ001ဆိုရတာပါအဲ့ဆိုရင်ကျွန်တော်တို့အဲ့ဒါကို right click ထောက်ပြီးတော့ copy ယူမယ်ပြီးသွားလို့ရှိရင်ဒီ bucket ဆိုတဲ့ folder တွေကိုထောက်ပြီးတော့ paste ဆိုပြီးလုပ်လိုက်ပါမယ်ဒါဆိုရင်ဒါကျွန်တော်တို့ခုနဖုန်းထဲကဓာတ်ပုံတွေရဲ့ဖုန်းနံပါတ်တွေရဲ့ကျွန်တော်တို့ set ထဲမှာတိမ့်ပြီးသွားပြီဖြစ်ပါတယ်ဒါတိမ့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဖုန်းကိုဖမ်းဝဲပဲတင်တင် reset ပဲချချာတိုက်တာလုပ်လို့ရပါပြီဒါဆိုရင်တော့နောက်သင်ခန်းစာမှာတော့ဟိုဟာပြန်ပြီးတော့ဒီ data တွေကိုဘယ်လိုပြန်သွင်းရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။ခုသင်ခန်းစာကတော့ကျွန်တော်ဖုန်းထဲက data တွေကိုဘယ်လိုသိမ်းလဲဆိုတာကိုပြောပြပေးသွားတာဖြစ်ပါတယ်။